you are bang le tuk khu tin ma yin ni na lo bang le ti yaung ne thap ma ni ya ro ko le ma tat nai bu no tuk khu sia ri ye swan bo bang le ye thap ma ni ya le tru swan bo le mama be na kat taw hla taw lo ye sin na ga yaung ne ba pyaung ne kho la thap ma u da mama ma bang le ri ko thap pa si nai ne swan shi ye lo le pyo sa ya phi phi pyo ya mho no da phi phi tin na ro phi ye mit ta ri chang mo tin na be ဒီကဆက်မှန်နေမြစ်တာရေးကြောင်းကိုထင်လာပဲဒီကဆက်မှန်နေမြစ်တာရေးကြောင်းအဲ့တော့လေဒါဓပုံဆရာကြီးရဲ့အစွမ်းလို့ပဲပြောရမှာပါဘာလို့လဲဆိုတော့ရိုက်ပြီးတာကျွတ်ဖိမင်းကသူကဒီ ဒီနှစ်ထဲလာတော့မလေးခင်ဗျာမူလိုက်တာအကိုကတော့ဘုကင်းရကတော့လေဟိုနေတိုင်းပေးစင်ပါတယ်မြန်ဆုံးပေးစင်တာပေါ့ဒါပေမဲ့အခုကိုမျက်နှာရင်းဝင်သွားတယ်ဆိုရင်မတတ်နိုင်တော့ဘောင်လေးနဲ့ချင်းမီလဲငိမ့်တက်လို့မရတော့လောင်လေးရဲ့ချင်းမီတွေကိုလည်းမှာဘာလို့မှမှတ်အောင်မသိတော့အိမ်မှာပဲတယောက်တည်းလောင်နေရတော့ပေါ့ပါလေတိုင်းနေတည်နေစလေးကတော့စလေးရောက်နေချက်ရမှာလားကျွန်မ ဒီအောင်ထဲတယ်ပဲရရမယ်ဆိုလို့ကျွန်တော်နည်းနည်းပြင်းစီရမယ်ကောင်းနေမလားလို့တော့ဗောင်လေးကျွန်မကြိုးစားလိုက်ပါအောင်မယ်စလေးရောက်တွေ့ရအောင်လေကြီးရတာအခုစကန်ဝေ့ကဖြူဖြူစလေးရောက်တွေ့ဖို့အတွက်ပုံများသူကခွင့်ပေးရလားမသိဘူးနော်ဟုတ်မယ်အခုဘယ်နှယောက်ရှိပြီလဲမသိဘူးရေးကြည့်လိုက်အောင်မယ်ဘမလေးအရင်ဆုံးစဉ်းစားမိရဲ့စကားကဘာလဲဒီလားဘမအရင်နှောက်ချင်တာတကူတန်ကိုကံပေါက်ွယ်လို့ ကံကောင်းလာကံဆိုးလာလားတော့မသိဘူးပေါ့နော်ကံကောင်းလာပဲနေပါပါမမလေးမမနဲ့တွေ့ရမောင်လေးကံကောင်းပါတယ်ပေါ့လေအဲ့လိုပြောရမှာပေါ့မင်းသားလေးကရန်ချောတယ်လေအဲ့တော့ပရိသတ်တွေကလည်းအဲရန်ချောတာပဲအလင်းကြပါဦးဆိုရဲခါကြတော့အဲ့အဲ့ဒါနဲ့ဖြူကပြောရတယ်အမလေးအေးဆန်ပေါ့ဒါကိုကျွန်တော်ကိုတော်ရူဒီဟာ Star Agency ကမင်းသားလေးပေါ့နော်ဆိုပြီးတော့မောင်လေးကျွန်မောင်လေးကျေးဇူးတင်ပါတယ်ဖြူရဲ့ဒီ music video တွေ Achimi version 2020 ရတယ်ဒါသူ့ရဲ့ပါဝင်မှုနဲ့ဆိုရဲခါကြတော့အရင်လိုက်ဖက်ပြီးတော့လှပသွားတယ်ပရိသတ်တွေအတွက်အမြင်လေးစမ်းသွားတယ်ဆိုတော့ကျေးဇူးတင်တယ်လို့ပြီးတော့ဒီ MMN အဲ့တော့မမဆွမ်းမလို့ဒီကမမဒီနိုင်ရလို့ရှင်မောင်လေးတွေလှစီရဲဆိုတော့မမရုပ်စိုးရဲခါကြတော့လေဟိုရုပ်စိုးရဲသူနာမှာလာရက်လို့ရှင်လို့ပဲလူတွေကလှရဲသူတွေကလှမှန်းဖို့တိတ်တာသွားရဲဆိုတော့ဘာလို့ဒါဖြစ်ဖြစ်ကျွန်တော်ကတော့ဘယ်ဝင်မြစ်တာတွေအကြောင်းကိုထင်လာပဲဒီဝက်စစ်မှန်တဲ့မြစ်တာတွေအကြောင်းကိုဘယ်တော့မှရတော့အမျိုးသားများကို ပို့ပြီးတော့ဘယ်လိုခေါ်မလဲလှပသွားစေပို့ပြီးလှပသွားစေတာမဟုတ်ပါဘူးလေသူကနှစ်ခုကိုခဏလှပကြတဲ့လူကြီးပါပဲအဲ့နောက်ပြီးခါကျတော့အပြန်အမှန် respect ရှိတာကြောင့်လည်းပါမယ်လို့ဖြူထင်ပါတယ်ဟုတ်ကဲ့ဒါပြီးတော့ကျတော့လေဟိုကိုယ့်ရဲ့လို့ပေါ့ကိုယ့်ဘက်တွေပေါ်မှာခဏပဲအလုပ်လုပ်သည်ဖြစ်စေဟိုအကြာကြီးပဲလွဲလွဲလုပ်ကြသည်ဖြစ်စေပေါ့နော်နာမည်ကြီးသည်ဖြစ်စေနာမည်ငယ်သည်ဖြစ်စေဘယ်လိုပဲဖြစ်ဖြစ်ဒီကိုယ့်လို့ပေါ့ကိုယ့်ဘက်တွေပေါ်မှာ စိတ်ထဲမှာအော်ဒါငါနဲ့တူတဲ့တွေ့လို့လုပ်တဲ့သူတွေပေါ့နော်သူတို့ရဲ့ဖြစ်တည်မှုပုံမှာလည်းဒီတန်ဖိုးထားရဲအဲ့လိုပဲသူတို့ဘက်ကလည်းအပြန်အလှန်ကိုယ့်ကိုတန်ဖိုးထားလေးစားရဲပေါ့နော်ယူစိတ်ထဲမှာငယ်တဲ့ကြီးရဲ့ရလို့မဟုတ်ဘူးယူအကုန်လုံးကိုစိတ်ထဲမှာဒါသူတို့ဒီဟိုကိုယ့်လိုပဲလုပ်ဖို့ကံပဲအမှုပညာသမားတွေဖြစ်တယ်ဆိုရဲအခြေခံလေးစားရဲစိတ်ပြီးတော့အများကြီးရှိတယ်
ကောင်းတဲ့အချက်တွေမြင်အောင်ကြည့်တတ်ဖို့ပဲလိုတယ်
ก็จีท่านเนี่ยจีไหมสูรุษเองลูไรมาเลยตัวเนี่ยดัมโบเร่ตัวเนี่ยหลับไปหลับเลยสุราเลยโอ้ยังยังยุบกับเจ็บปัดตุ่มเจ็บนักหนาวไปเปล่าร่างผมกว่าโอเคฮะลูไรมาสิเลยคุณอารมณ์ยี่สิบเลยเปล่าร่างเนาะดูแลเจ็บเจียวหรือเปล่าเดี๋ยวไม่ดีก็เชื่อกันอารมณ์เลยโอ้ช่วยฉันจีจีมาใหม่ไม่ใช่เปล่าอันนี้ก็รอเดี๋ยวในเดียว อาจารย์นะไม่ต้องเนี่ยแบบลุกๆบนลุกๆที่สี่บนน้องลุกๆกันแบบนี้เนี่ยอาจารย์นะลีซ่ามูชิคเคนมูยงจีมูอารมณ์อยู่เลยที่สองปีเราอารมณ์ลุกๆไหนมูเฉยแต่ที่อารมณ์มาเก้าเนี่ยแต่ยังหูเลยเก้าเนี่ยยังเล็กๆทั่วไปเลยที่ว่ามีมาเลย